International Fashion Week 2019 ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်ကျင်းပခဲ့တာဆိုလို့ရှိရင် 9 နှစ်မြောက်သွားပါပြီဒီနေ့ကဆိုလို့ရှိရင်တနေ့ကိုဒီဇိုင်နာ3ယောက်နဲ့3ယောက်ကို6ယောက်ပြသသွားပါမယ်ဗမာပြည်ဒီဇိုင်နာတွေအပြင်ကျွန်တော်တို့နိုင်ငံခြားပါတော့ Singapore designer ပါတယ် battery ထဲမှာဆိုလို့ရှိရင်battery show တော့မှာနောက်ဆုံးရက် battery show တော့မှာဆိုရင် Indonesia Philippines Malaysia designer တွေပါဝင်ပြသမှာဖြစ်ပါတယ် ဒီလိုရှိရင်ဒီဇိုင်နာဒီဗစ်ဆိုရတဲ့ဘန်ကောက်ကဒီဇိုင်နာနဲ့ပြသတော့မှာဖြစ်ပါတယ်ဒီနေ့ပြသတဲ့အဲထဲမှာဆိုရှင်ထူးခြားတာတစ်ခုကနိုင်ငံခြားဒီဇိုင်နာအမြောက်များနောက်ဆုံးတွေမှာပါလာတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကပြည်သူတွေကိုကျွန်တော်တို့နိုင်ငံခြားဒီဇိုင်နာတွေရဲ့ဘလို့ presentation နေနဲ့ပြသတာကိုပြသစီခြင်းလို့ကျွန်တော်တို့ဖိတ်ခေါ်ပြီးခေါ်လာတာဖြစ်ပါတယ်ခေါ်လာတဲ့အကြောင်းရင်းကအဲ့တော့မြန်မာပြည်ရဲ့လူတွေတောင်းတောင်းတော့က Facebook တို့ Internet ကပြသတာရေးရချက်ဖြစ်ပါတယ်အမှန်တကယ်ကတော့ဒီ စိတ်ကြီးတဲ့ပြင်ဆင်မှုတွေသုံးရတန်တန်ကျင်းပါတဲ့မီးတွေအတန်တွေက900ကျိတ်ဒါမှမကျွန်တော်စပွန်ဆာတွေကျွန်တော်ရဲ့စပွန်ဆာတွေပေါ့နော်ဒီစိတ်တို့ပါလို့ဆိုရင်တို့ရဲ့ကုန်ကြမ်းဈေးက300ထောင်ကျော်လောက်ကုန်ကြပါတယ်။ဒါဆိုကျွန်တော်တို့တကယ်ကိုဒီဒီဇိုင်နာတွေလာဖို့ဆိုရင်လေးညာလက်မှတ်တွေစီစဉ်ပေးရတယ်။အဲဟိုတယ်တွေစီစဉ်ပေးရတယ်။တို့ကလည်းတို့အင်ဂျင်တွေတို့ချုပ်ပြီးတို့
ตรุษเสร็จแล้วตรุษไซต์แล้วพี่แล้วลาอ่ะရှိတယ်ตรุษရဲ့အချိန်တွေလည်းရက်စပက်ပေးတဲ့အနေနဲ့ကျွန်တော်ဆက်ဆံပေးသွားတာဖြစ်ပါဘူးเนาะနောက်ဒီစန်ထရာကဆိုရင်ကျွန်တော်ဗန်နျူးစပွန်ဆာဖြစ်ပေးတဲ့အတွက်ကြောင့်ကျွန်တော်ဒီနေရာမှာလာပြီးလုပ်ခွင့်ရတာပေါ့အဲ့ဒါကိုလည်းကျွန်တော်စန်ထရာကိုလည်းကျေးဇူးတင်ပါအဲ့ဒီနေရာထဲမှာဆိုဖိလစ်ပိုင်ကမစ်စတီးအော့ဖ်ဆိုတော့တူတိုင
ก็เราได้นั่งยันเนาะสู้ยากกว่าเราจันทร์คุ้มยันเด็กที่จีมาบ่เนาะจันทร์คุ้มยันเลยสู้เนาะจันทร์พิจารณาจีมาเลยจันทร์จะเชิงอะไรจันทร์อิทธิยินยิมาลูกตัวเลยลูกกูมุ่งใจเพียรอีกเพื่อมาจันทร์มีแต่เนี่ยป่าวมีเดียวโอ้อีกเพื่อองค์การใดเนี่ยป่าวมีแค่บุญเดียวบ่เนาะไอ้เพื่อมาสู้เลยจุดตัวที่นั่นแม่จีสู้เราที่ขอร้ายเลยขอร้ายตัวจังดูเรื่องอะไรร้านอาหารเนี่ยจ้าอะไรเพียงมาบ่เนาะลูกกูมุ่งพิจารณาบ่วิจิโอเรื่องเปียบ
ပြောရိုက်ပြီးတော့ကျေးဇူးပြုကျွန်တော်ဆက်သွယ်ပါဒီဗီဒီယိုနောက်ပတ်သက်ပြီးကျွန်တော်ဒီလိုမျိုးတွေပြချင်ပါတယ်အဓိကကတော့ကျွန်တော်ဘာလို့လဲဆိုတော့ဟိုတနေ့ဆိုစတိုရီတင်လိုက်တယ်ပေါ့ကျွန်တော်ငိုနေတယ်ကျွန်တော်တော်တော်စိတ်ထိခိုက်ပြီးမိပလင်းပွဲရပြန်လာတဲ့အချိန်မှာကျွန်တော်တော်တော်စိတ်ထိခိုက်ပြီးမိပလင်းပွဲထဲမှာတော့ကျွန်တော်အလုပ်တော့တော်တော်စိတ်မပြေဖြစ်နေပါလို့ဆိုစိတ်
ကြည့်လိုက်တဲ့အချိန်မှာသူတို့ဘလို့ခံစားရမလဲဆိုတော့ကျွန်တော်ကအဲ့ဒါကိုစဉ်းစားပြီးကျွန်တော်လူလူချင်းကိုချင်းစားတဲ့အနေနဲ့ပေါ့နော်ငါကယ်နိုင်တဲ့အရာတခုငါကယ်မယ်ငါသူတို့တော့မြင်လည်းမမြင်ဘူးအကြောင်းပေါင်းရှိတဲ့နေရာကိုလည်းငါလည်းမတော်ထက်ဘူးဒါပေမဲ့ငါကယ်နိုင်တာပါလေငါ Facebook ပေါ်ကနေငါရဲ့လူတွေကိုငါတိအောင်ပြမယ်ငါ follow လုပ်ထားတဲ့လူတွေရှိမယ်ငါ follower တွေရှိမယ်အဲ့ဒီလူတွေကိုတိအောင်ပြမယ်မင်းတို့နောက်တစ်ခါဒီလိုမျိုးလူကုန်ကူးမှုမခံရစေနဲ့ဆိုတဲ့ရည်ချက်နဲ့ကျွန်တော်Facebook ကနေအဓိက share နေတာပေါ့နော်ကျွန်တော်ဘာကြောင့်မြင်ရကြလဲပြောလိုက်တာနဲ့ကျွန်တော်အဲ့11 video နဲ့ AR video ရဲ့ video ကိုကျွန်တော်ပြပေးလိုက်တယ်ပြီးလို့ရှိရင်တငယ်ချင်း10ယောက်လောက်ကို tag လုပ်ပြီးတော့လို့ဟို Facebook ပေါ်တင်ပေးပါလားလို့ request ထုတ်လိုက်တာပေါ့နော်အဲ့ပေါ်ကျွန်တော်လူတယောက်လာပေးရင်10ယောက်လူယောက်100ဆိုရင်ကျွန်တော်လူ1000စီယောက်ပါမယ်အဲ့လိုပေါ့နော်သူက10ယောက်ကို tag လုပ်တဲ့အတွက်သူတငယ်ချင်း10ယောက်ကလည်းမြင်သွားမယ်အဲ့လိုမြင်သွားလို့ရှိရင်ဒီလိုတို့ဈေးတွေနဲ့လောက်တာတို့ဒီလိုလောက်တဲ့ကိစ္စတွေကို
Now, by Lodomaso, do the Zena, who are prevent of Bobby. I don't know, I think you need to go on Yavi. He do at the coach and okay, I know it's where there's a US and it's a little bit of a body. Now, Nubia Shinet on a Zavi, see only by it. Chenna Roshi Mono, he do what dinner at Nubia Shinet, kid at the down, you know a page table. But Sanya didn't post it, PM or no. Did you know about not? ဒီလိုမျိုးအသက်အနေရရှိနိုင်တဲ့ပို့ဖေးတွေဆိုတော့ အဲ့တော့ဒီပမာပြမာလည်းရေးရေးတူလုတ်တဲ့နယ်လို့ကျွန်တော်ထင်ပါတယ်ဘာလို့ဆိုတော့ဒါကြီးအကျန်တရားလွန်လာပြီဒါကိုအခုချိန်မှာမတားဆီးလို့ရှိရင်တောက်ဆိုတပြေးပြေးနဲ့ပို့ဆိုးလာလိမ့်မယ်လို့ထင်ပါတယ်ဒါကတဲ့ကျွန်တော်ကတော့ဘာမှမလုပ်နိုင်ဘူးကျွန်တော်ဒီဗီဒီယိုလေးแชร์ပေးတာလေးပဲလုတ်ပေးနိုင်တယ်တက်ဆိုင်ရအာနာပိုင်တွေကပဲသူတို့ဆုံးဖြတ်ပြီးလုတ်ပေးနိုင်လိမ့်မယ်လို့ကျ
so kan zah ma beli. Anak mew lute nama lute nai so. Ati ni ane luka ya kau ni terma sihde nai luka cina cina. Kan cina kan zah lo cina kan zah lo cina apa pih ma apa pih. Tapi cina tu ye miba kuasa apa kan zah lo cina. Cina kan ni mana thay ni lumia. Alam tu cina cete bolo. Alu be cina lo be di jema pih ma luti sih ni sihde luri celebrity de. Nama nama ni semua orang. Cepu pih pih apa hujan ma lo cina pih aje ma.